မန္တလေးတိုင်းကြောက်ဆက်မြို့နယ်အရှိရီပြားတော့ကြည်ရွာနာကခြောင်းထဲကိုကားနဲ့ဖြတ်ကူးတဲ့အချိန်တောင်ကျခြောင်းရီကြောင့်ကားမောင်းလာတဲ့စစ်ကောင်စီတပ်ကဒုဗိုလ်မှူးကြီးတူတင်ဆုံသွားတယ်လို့ဒေသခံတွေကပြောပါရယ်။အော်တိုဘားလာတရက်နေ့ကရေကျော်ဧရိယာထဲမှာရေရှိနေတဲ့အချိန်ဖြတ်ကူးသွားတာဖြစ်ပြီးခြောင်းအလဲကောင်လောက်မှာတဲနစ်ပြီးကားဆက်ရက်သွားတာကြောင့်တပ်ဖက်ကမ်းမောင်းမရောက်တော့ဘဲတောင်ကျရီနဲ့ကားရောလူပါမျောပါသွားတာကိုဒေသခံတွေကမြင်လိုက်ရတယ်လို့ဒေသခံတူကပြောပါရယ်။ပြီးခဲ့တဲ့အော်တိုဘားလာတရက်နေ့ကမန္တလေးတိုင်းတွင်နေရာကွက်ပြီးမိုးကြီးခဲ့တာဖြစ်တာကြောင့်အခုမျောပါသွားတဲ့ကားက Toyota Probox အမျိုးအစားဖြစ်ပြီးကျောက်ဆယ်မြို့နယ်စင်မင်းဘီလက်မြေစက်ရုံနာကတောင်ကျချောင်းထဲမှာတောင်ကျရင်နဲ့မျောသွားတာလို့ဆိုပါရယ်။အခုတေဆုံသွားတဲ့သူကစစ်တပ်ပိုင်းစင်မင်းဘီလက်မြေစက်ရုံရဲ့ဒုစက်ရုံမူဒုဗိုလ်မူကြီးညီစောဖြစ်ပြီးအော်တိုဘားလာနေ့ရက်နေ့မနက်ပိုင်းမှာတော့သူ့ရဲ့ရုပ်အလောင်းကိုတေဆုံလျက်ပြန်တွေ့ခဲ့ကကားလဲကျင်းမွနေပြီးအလောင်းကိုလည်းခက်ခက်ခဲခဲပြန်ထုတ်ခဲ့ရတယ်လို့စင်မင်းဘီလက်မြေစက်ရုံကဝန်ထမ်းတူက DPP ကိုပြောပါရယ်။တည်ဆုံးသူစင်မင်းဘီလက်မြေစက်ရုံရဲ့ဒုစက်ရုံမူဒုဗိုလ်မူကြီးညီစောဟာ OTS Apex 96ကျောင်းဆင်းဖြစ်တယ်လို့နှိဆက်သူတွေစီကနေသိရပါရယ်ခင်ဗျာ။